intro မှာ CF ပဲပေါ့နော်တပါးစီပေါ့ CF လို့verse မှာသူ C ပါတယ် C7 ပါမယ်ပေါ့နော် C ကိုင်တာကိုဒီလက်တန်းက၄ချိုးကိုထောက်လိုက်တာပေါ့နော်၃ကွက်မှာဒါပါပဲသူ verse ကလည်းအရင်ရိုးရှင်းတယ်chorus က G ရောက်သွားတယ်ပြီးရင် F ရောက်တယ် C နှစ်ပါးပေါ့အရင်လွယ်ကူရိုးရှင်းတဲ့တခြင်းလေးတွေပါမယ်လိုဒီဖွဲ့စည်းပုံရောစာသားထည့်တာရောအရင်ကောင်းတဲ့တခြင်းတွေကယနေ့အထိကိုလူကြိုက်များနေတာပေါ့နော်ဒီရတန်ပတန်လေးကသူကdown up down up down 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 up down down up down up down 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 up intro လေးရပါတော့C7 da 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 ကျွန်တော်ဂီတာ feel လေးပေါ့နော်ကျွန်တော်တို့ F ကင်တာပဲဒီလိုမျိုးကင်ပြီးတော့ဒီ3ကြိုးလွတ်လိုက်တာပေါ့နော်3ကြိုးလွတ်တန်လေးပေါ့နော်6ကြိုး3ကြိုးလွတ်တန်ရဲ့2ကြိုးရတာပါပဲဒီလိုမျိုး6တိကွက်မှာပေါ့နော်6ဖိမယ်2ဖိမယ်ဒါပဲဒါပေမဲ့6ရဲ့3ရဲ့1 2ကပေါ့6 3 2ပေါ့လာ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 ဒါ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 နောက်တစ်ခါတရားC7 ကန်တယ်ဒါပေမဲ့အပေါ်က open 6ကြိုးကိုတီးတာပေါ့နော်ဒါတီဒါဒါဒါဒီကော်လေးပေါ့နော် Farmi Radio T ပေါ့တစ်ချိုးဖိတယ်လွတ်တယ်ပြီးရင်နှစ်ချိုး3အကွက်နှစ်ချိုး1အကွက်နှစ်ချိုး open ပေါ့နော်အဲ့ဒါလေးပါအဲ့လိုဒ
ကျွန်တော်တို့တရောအလုံးလေးတွေကပါဒီမှာနော်ဂီတာလေးနဲ့ light တီးလို့ရအောင်ပေါ့နော်ဒီမှာနှစ်ကြိုးလေး3ကြိုး2ကြိုး4ကြိုးအဲ့လိုလေးသွားတာပါနော်solo chord လေးက C G A minor F C G F G အဲ့ဒါလေးပါပဲ solo 5ကြိုးကစတယ်3ကွက်မှာပေါ့နော်6ကြိုး5ကြိုးပဲဆွဲသွားမယ်3ကြိုး3ကြိုးပဲပူလို့လေးပေါ့နော်5ကြိုး8ကနေ30ကိုပေါ့နော်5ကြိုးပြီးရင်8ပဲ2ကြိုး1က30 1ကြိုးက30ကွက်ပေါ့နော်